chicken lisa asa ataya baro, mesanashi miba bidubang, go sin a pia jama chana javasi shin. Mesanashi miba bidubang lo shin. Jamaro wuna nu democratic badi ha, pisaka gala, yamananga eat maisaya, chipo biangle do de miapo, a chicken bido, ninchen yi, ninu yi, a muda dimia bouncy yima, simano democracy nangando, di sao yi hudo, a chicken nangan yi mancha miapo. အခြေပြုဖွဲ့စားဖွဲ့စည်းထားသောနိုင်ငံရေးပါတီဖြစ်ပါတယ်ရှင်ကျမတို့ဝန်ထမ်းနှုတ်ဒီမိုကရေစီပါတီဟာပြည်သူတရက်လုံးမျှော်မှန်းခဲ့ကြတဲ့လူ့အခွင့်အရေးဒီမိုကရေစီအရေးအမျိုးသားပြန်လည်တည်မြဲရေးငြိမ်းချမ်းရေးညီညွတ်ရေးမှတဆင့်စီးပွားတိုးတက်မှုနဲ့နိုင်ငံရေးဝန်ကျင်တစ်ကိုတည်ဆောက်ရေးအတွက်ရေးမှန်းဖွဲ့စည်းထားတဲ့နိုင်ငံရေးပါတီလည်းဖြစ်ပါတယ်ရှင်အထက်ပါရေးမှန်းချက်ဥ
ဒီနေ့ကျွန်တော်တို့ကမေဆန္ဒရှင်မိဘပြည်သူပေါင်းကိုစိတ်နှစ်ဖြာမှာဖြစ်ပါတယ်ရှင်။မေဆန္ဒရှင်များ၏အဆုံးဖြတ်ကိုခံယူလိုခြင်းလည်းဖြစ်ပါတယ်ရှင်။ဘာကြောင့်လဲဆိုရင်နိုင်ငံတော် နိုင်ငံသူနိုင်ငံသားများ၏အကျိုးစီးပွားမှန်များကိုဖန်ဆင်းဖန်တီးနိုင်သည့်စွမ်းအားသည့်မဲဆန္ဒရှင်ပြည်သူများ၌သာရှိသည်ဆိုသောချက်ကိုတမတို့ဝန်နာနုတီမိုကရက်တစ်ပါတီမှယုံကြည်တော်ကြောင့်ဖြစ်ပါတယ်ရှင်။ထို့ကြောင့်အထက်ပါရေးမှန်းချက်ဦးတည်ချက်များပေါ်အခြေပြုဖွဲ့စည်းထားတဲ့ကျမတို့ဝန်နာနုတီမိုကရက်တစ်ပါတီဟာမဲဆန္ဒရှင်ပြည်သူများမှတိကျပြတ်သားစွာပိုင်းခြားသတ်မှတ်တတိချက်နိုင်ပေါ်ရည
ဒီအမတ်တဆိုင်နဲ့အတူအတိတ်ဖေဖွင့်စုများကိုတင်ပြလိုပါတယ်ရှင်ပါတီအီအမတ်တင်ရတာမှာအောက်ခံနေရောင်ဟာရဲရင်တီကြီးပြတ်တမ်းမှုကိုပြပါတယ်လက်ရဖက်ထိတ်ရှိတဲဖြူတလုံးထားရှိခြင်းမှာပါတီအီကိုပိုင်အလင်းရောင်ရှိခြင်းဤအတိတ်ဖေကိုဖော်ပြချက်ဖြစ်ပါတယ်ရှင်အလဲတဲတဲမှာအဖြူဝိုင်းတွင်းမှာ အစိမ်းရောင်ကတောင်းကိုအဝါအနီးများဖြင့်ချေမုန်းထားခြင်းဖြင့်ဖြူစင်ခြင်းရဲရင်ခြင်းလွတ်လပ်ခြင်းညှို့ခြင်းတရားမျှတာခြင်းဟုသောလောကဘာသာတရားကိုအခြေခံဖြင့်ဖွင့်ဆိုထားခြင်းများဖြစ်ပြီးအစိမ်းရောင်ကတောင်း၏အမိဖြားပိုင်းအားဆက်လေးခုပါဝင်သည့်ပြီးတောင်စုခိုင်မာမှုစီးယုံညီညွတ်မှုများအားရည်ညွှန်းဖော်ဆောင်ထားခြင်းဖြစ်ပါတယ်ရှင် ဝန်နာနုဒီမိုကရက်တစ်ပါတီ၏အခြေခံသဘောထားများကျမတို့ဝန်နာနုဒီမိုကရက်တစ်ပါတီ၏မူဝါဒသဘောထားများကတော့အမျိုးသားပြန်လည်တင့်မြက်ရေးချစ်တီပေါင်းချစ်ကြည်တွေးစည်းရင်းနှင့်စစ်မှန်သောပါတီစုံဒီမိုကရေစီပုံဖော်ရေးပေါ်အခြေခံသောတိုင်းရင်းသားပြည်သူတပြေးညီဖွံ့ဖြိုးတိုးတက်ရေးပေါ်အလေးထားဆောင်ရွက်ရေးပဲဖြစ်ပါတယ်ရှင်အထက်ပါရေးမှန်းချက်ဦးတီချက်များအပေါ် အမန်တကယ်လိုအပ်သည့်နိုင်ငံတော်တည်ငြိမ်အေးချမ်းရေးခင်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတည်ဆောက်ရေးအတွက်မရမနေဆောင်ရွက်တန်းရန်ရည်မှန်းထားပါတယ်ရှင်ပြည်တွင်းအမျိုးသားအကျိုးစီးပွားပေါ်အမြင်သဘောထားများဒီမိုကရေစီပိုင်ခွင့်အရာတမျိုးသားလုံး၏စီးပွားရေးဘဝလူမှုရေးဘဝတပြေးညီဖွံ့ဖြိုးတိုးတက်စေရေးပေါ်အတိတ်ကရည်မှန်းထားပါတယ်အထက်ပါရည်မှန်းချက်များအောင်မြင်ရေးအတွက်လက်တွေ့ကျင့်သုံးမိနိုင်င
ပြောတော့စီးကွက်စီးဝါးရေးလက်ခံထားပြီးလုပ်ငန်းရှင်များလူလက်တန်းစားအခြေခံလူတန်းစားဆိုသည့်လူတန်းစားသုံးရက်ကိုပုံမှုတိုးတက်စေမည်နိုင်ငံစီးဝါးရေးစနစ်ကိုအခြေခံသည်ကုန်ထုတ်မှုကုန်သွယ်မှုဝန်ဆောင်မှုပန်းလုပ်ငန်းများစသည့်အဓိကစီးဝါးရေးလုပ်ငန်းများအားလွတ်လပ်တည်နေမြောက်ပွင့်လင်းတိုးတက်မှုများနဲ့အတူစီးဝါးရေးလုပ်ငန်းရှင်များအနေဖြင့် ဥပဒေပါရပိုင်ခွင့်လုပ်ပိုင်ခွင့်များအားတန်းတူညီများရယူနိုင်ခွင့်ရရှိစေရမှာဖြစ်ပါတယ်ရှင်။တချိန်လေးမှာပဲအသေးစားလက်စားစီးပွားရေးလုပ်ငန်းရှင်များအားရှင်းလင်းဖြစ်တွန်းတိုးတက်စေဖို့အလေးထားဆောင်ရွက်မှာဖြစ်ပါတယ်ရှင်။ဝန်ထမ်းတို့ဒီမိုကရက်တစ်ပါတီ၏အလုပ်တမားလူတန်းစားများ၏ဥပဒေပါရတဲ့ရထိုက်တော်အလုပ်တမားအခွင့်အရေးများအားခန့်စားပိုင်ခွင့်ရရှိစေတာဝန်ယူဆောင်ရွက်မည်။ လက်ပေးလက်ယူပပျောက်ရင်းနှင့်အခွင့်ထူးခံရရှိဆိုးစနစ်ပပျောက်ရေးဦးစားပေးဆောင်ရွက်မည်။အလုပ်တမားများ၏လုပ်ခန်းလာစားအခွင့်အရေးရပိုင်ခွင့်များတိုးတက်စေရမည်။
အလုတ်တမားလူတန်းစားအချိုးရှေးစုတာဝန်ယူဆောင်ရွက်မည်အလုတ်လက်မဲ့လျှော့ချရေးလုပ်ငန်းရွေးချယ်နိုင်ရေးလုပ်ငန်းတည်မြှောက်ချက်ပေးမည်ဖြစ်ပြီးလုပ်ငန်းရှင်အလုတ်တမားပြိုင်သူတိုးတက်ရေးဖွံ့ဖြိုးရေးကိုဆောင်ရွက်ပေးသွားမည်အလဲတမားများပေါ်တော်ထားလဲရလောက်ကင်တူတိုင်းလဲရပိုင်ဆိုင်ခွင့်ရရှိစေရေးဥပဒေနေရင်အမွေဆက်ခံပိုင်ခွင့်လွဲပြောင်းပိုင်ခွင့်ရှိစေရမည်လဲရများအားမိတိအကြောင်းပြ
ဒီနန်ကိုလွတ်လပ်စွာစိုက်ပျိုးခွင့်ရောင်းချခွင့်ရရှိစေရမည်။လေယာလုတ်သားများ၏အကျိုးစီးပွားအပေါ်ခုခံကာကွယ်တာဝန်ယူဆောင်ရွက်မည်။လေယာလုတ်သမားအစည်းအုံးများလွတ်လပ်စွာဖွဲ့စည်းတည်ထောင်ခွင့်ရှိစေရမည်။ လူငယ်မျိုးဆက်တည်းများပေါ်တဘောထားအနာဂတ်မျိုးဆက်တည်းလူငယ်များအားနိုင်ငံကောင်းဆောင်ကောင်းများအတိပညာရှင်အတတ်ပညာရှင်များဖြစ်ပေါ်စေရန်ပြုစုပြောထောင်ပေးပါမည်။လူငယ်များအားမျိုးချစ်စိတ်သက်ရှင်သန်ထက်မြေးရင်နိုင်ငံငါရေးအပေါ်အမြင့်ကျယ်စေရေးအလေးထားပြုစုပြောထောင်ပေးပါမည်။လူငယ်များရေးပေါ်တာဝန်ယူဆောင်ရွက်နိုင်မည်လူငယ်အစည်းအရုံးများတမကဖွဲ့စည်းဖွဲ့စည်းတည်ထောင်ခွင့်ရှိစေရပါမည်။အမျိုးသမီး များ၏အရေးပေါ်တဘောထားနိုင်ငံတော်ဖွဲ့စည်းပုံခြေခံဥပဒေပါအတိုင်းအမျိုးသမီးများသည်အမျိုးသားများနှင့်တန်းတူအခွင့်အရေးရရှိစေရမည်ထူးချွန်ထက်မြက်တော်အမျိုးသမီးကောင်းဆောင်များပေါ်ထွက်ရေးအားပေးဆောင်ရွက်မည်မျိုးချစ်စိတ်သက်ရှင်သန်ထက်မြက်ပြီးအမျိုးသားယဉ်ကျေးမှုအစဉ်လာများထိန်းသိမ်းကြမည်အမျိုးသမီးအင်အားစုအဖြစ်ပုံဖော်ရေးအမျိုးသားရေးအမြင်ဖြင့် ဆောင်ရွက်မည်အထူးသဖြင့်အမျိုးသမီးများလူကုန်ကူးခံရသည့်တားကောင်းများမဖြစ်စေရတဲ့အမျိုးသမီးများ၏ဘဝရှင်နံရည်ရေအကောင့်ထက်အထောက်အပံ့ပြုမည်ပြည်တွင်းစည်းဝါးရေးစက်မှုကုန်ထုတ်လုပ်ဌာနများတူးချဲ့ရေးကြိုးပမ်းဆောင်ရွက်သွားပါမည်အထက်ပါအမျိုးသမီးထုတ်တဲ့လုံးဘဝအာမခံချက်ရရှိရေးပေါ်လေးထားဆောင်ရွက်မည်အမျိုးသမီးအတင်းဖွဲ့များဖြစ်တည်လာရေးအလေးထားဆောင်ရွက်ပါမည်မျိုးနေ လူလက်တန်းစာအတိပညာရှင်တပ်ပညာရှင်များ၏နိုင်ငံတော်တွင်စွန့်ဦးတည်ထွန်အတိပညာရှင်တပ်ပညာရှင်များ၏ဒီထွန်မှုများပေါ်မူပိုင်ခွင့်များအတွေ့အာမခံချက်ရရှိစေရမည်နိုင်ငံတော်၏လုပ်ငန်းနယ်ပယ်အတီးတီးတွင်အတိပညာရှင်တပ်ပညာရှင်များအတွက်ထိုက်တန်သောအလုပ်ခွင့်များဖြစ်ပေါ်၍အလေးထားဆောင်ရွက်ပါမည်အတိပညာရှင်တပ်ပညာရှင်လူလက်တန်းစာအကျိုးစီးများအကျိုးစီးဝါများပေါ်ဒါဝန်ယူဆောင်ရွက်မည်အဖွဲ့အစည်းများဖွ
ဒီနေ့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 ဒ
สาวนี่ยินเนี่ยลุงมุบุบัวลุงชงยี่ตัวกงสีนงมีจ้าเชนยี่ป่าเวนแต่จีเวอุมีมาแต่มส่วนตุมีคู่กูยามเมียโบเต็งเต็งสองเสี่ยวมีมีอาสนิทจ้าสีมันกินชาสองยี่ปีลีท้าบามี แต่ส่วนเนี่ยมีอาจารย์ปีดูยี่เดียร์ลงคาดีสว่าคันซานี่อาโดอาจารย์เจริญละสามุไต่เพียรีอาลีท้าสองเย่มีพิจิตรเกิดูทูดูสองเย่เลยอาจารย์อุบลีเด็ดเท็ดด้วยมีดูมีอาไม่ชี้เสียโนแมน above the law หูโดสองปกปออุณานุตโมกฤติปาดีมาอาทูอาลีท้าอุซาปีสองเย่ปามีปีนี้ปีนี้กูอเนจงอาเซียนเซนที่เนียนเตียนตัวมี เจ้าหน้าอาชีพปีนี้ยี่พิเศษยันไหนเงินก็ปีนี้ด้วยจงยายันเสียเสียมามีอีเอเชนเตียนยืนยันเตียนเชนเตียนจ้าทักกูปีสองเชนตีได้ได้รูดันปีนี้กูเล่นแล้วมีลิสินายเชียมีพิเศษยันสองเย่ปามีอาทุกทีเพียงเสียเสียมามีอีปีนี้เอเชนกงเตียข้าเสียนามีมีมาสีอาชีพการปงพงมุจ้าหน้าจ้าดูอีปีนี้ยิมยิมมีมาอีอาสนิทเจ้าสีมันกินชาเล่ลีท้าสองเย่ ปามีจะมาอีปีดูจะมาอีปอุซาปีลีทามี
จีเลติดามยาอปาเวอคาเมเซวากูตาคุณยาชิสีลีทาสาวยาปามีเซยงเซคามยาตุนเซวาลงมามุชิสียาปามีคิมิเซวากูตากริยาปิสงยีลีทาสาวยาปามีอากาซาปิดูจามายิสะซาตินจามาหูโดสังบงเนียอากาซาเนกายาปิญญาคิมิตุเตสวาตีนาเลสีปิญญาปิสาวยาตัวมาพิบาเรจีเลติดาพุนจูตุเตยีแลมันเสตเวมุ ภูมิตัวเสียมีเจลปีดูมีอีปีนี้จะมาอีมีมาสีเนี่ยดูเจลปีลูดูมีอีสีวายปวามยันตีด้วยเลยอะไรวันคุณยานเนี่ยแต่ภายในนั้นไม่มีแต่ภายในนั้นใส่ผิวยาอาปีคุณยิ่งสั่งยาตัวว่ามีปีตัวยังใช่ปอปาร์ตี้อีทบอท่ามีบ้าปีดูมีอาเช่นจะมาโรปาร์ตี้อีเนี่ยใช่ปอมาท่าสีดีทบอรากูเต็มปีอาเมโซยิน แต่ในงานลงพิคัดได้ใส่หมวกเยอะเยอะจะโบดูสันสาโชเอ็นซีเอ็มยันโซ่เลมาเยทูยันเนี่ยแต่ในนั้นในการเผยสีอาลงเป่าวันไหนยันตรงอาลงมาเป่าวันไหนที่บ้างอ่ะสูยันเนี่ยปนามะเสียนยังใช้เลมาทูทาร์ดีในการแต่ในนั้นในการเผยสีสังอาเผยนี่ก็นึกว่าเลมาทูยันลีอ่ะสูยักคู่สูยันเลทมาบินแต่ในงานลงได้ใคร มุ่ยเสียยี่ตัวดูซาโชเอ็นซีเลมาทูยี่กิสะมาเชื่อมในสังยุตวาจาวายันจะมารู้วันนั้นดูดีโมกราติปารีตัวท่าเต็มยาลูวาเลเช่นวันนั้นดูดีโมกราติปารีมาเย็ดเย็ดดีเจนตรงตัวมีในงานเย็ดมีนตัวท่ามีมาในงานนี้กงเต็กข้าสีดอในงานเย็ดสนิทเพื่อพิบูลายีอลีท่าเย็ดดีสังยามีมีปารีอีอยู่เช่ยี่มันเจมัวดาตัวรามยาอาเมื่อสานาเซนปีดูดูทูดู ปุ่นเลี้ยงสัวเทน่ามีนาชิเอาชาเปลี่ยนเลยปีดูรูทุยเท่าแค่หมูอาบิหมูยาเชียนจูซ่าสั่งยาตัวบามีปุ่นเลี้ยงสัวดิโมบิซิจินเซียนิวนวลหมูชิเซียตัวปุ่นเลี้ยงยูดามูปอชิคันโดชิกัดดิบดิบยาหมูยาเพียนเส้นมันโดรูทุยเท่าแค่หมูยาชีอันลีท่าสั่งยาตัวบามี วันนั้นดิโมกราติปารีดีนัทท้าวเซงอายุก็ไปปอแทบปาดวัวรักขันอยู่เช็ดพยาพินปีดูอโจซีวามีมาตูเตยด้วยป่าวเวนสังยกุยันชีอุติเช็ดพินนัทท้าวเซงอายุก็ไปเรียนป่าวเวนเชียนใจเลยเมื่อสันนัชเชียนปีดูมีอายุสองพันกว่าขันอยู่ด้วยป่าเมเชนเมื่อสันนัชเชียนปีดูป่าวนั่นลงเสกวันชวนหลานเชียนยี่จาวาสีลูกจะมาดูนั่นช่วยจามากาวราสุดดาวินนี่กงโชคอับปางเชนป่าเรเชนอาลงกูทูจิสุติมาเรเชน